ရလာတဲ့ဟာလေးကိုပေးချင်တာပေါ့เนาะအစားဆုံးစားတဲ့အခါမှာကိုယ့်ရဲ့ချစ်တော်ခင်တော်တို့တွေကိုသတိရတယ်လို့ပြောရတယ်လေဒီလိုပဲကျမတွေ့ထားတဲ့ agent နဲ့ဟာလေးကိုလည်းကျမချစ်တဲ့လူတွေဒီမှာပေါ့เนาะဒီလိုအခုတွေ့ရတဲ့လူတွေကကျမရဲ့ဘွားဘွားရဲ့ဆွေမျိုးတွေလို့ယုံကြည်ပါတယ်ပြီးတဲ့ခါကျတော့လေဒါလေးကိုကျေးဇူးဆက်ချင်တာပေါ့နော်ကျွန်တော်တို့ကလေးတစ်ချိန်နဲ့ကဘာတသိန်းလို့ပြောတယ်ဟုတ်လားဖះကနှစ်ကြိတ်ရှိသူဆိုတော့ဖះတွေပွင့်ခဲ့ပြီကျွန်တော်တို့ကြံ့နေသေးတယ်ကြံ့နေကျွန်တော်တို့ကြံ့နေတယ်ဆိုတာတစ်ချိန်လုံးကကျွန်တော်တို့စိုးကန်ပိုက်ခဲ့ကြတယ်ဟုတ်လားဒီလိုမျိုးဖြစ်လို့ဒါကြံ့နေတာပေါ့ဒါပေမဲ့ဖះကလည်းတစ်ဆူပဲကြံ့တော့တယ်အဲ့တော့ကျွန်တော်တို့အကုန်လုံးအတူတူပေါ့နော်အမျိုးမတော်ဘူးတဲ့သူဆိုတာမရှိပါဘူးဆိုတော့ဒီထဲမှာအရင်တော့ကကျမရဲ့မိခင်တွေလည်းဖြစ်မယ်ကျမရဲ့မောင်နှမတွေလည်းဖြစ်မယ်ကျမရဲ့အဆွေမျိုးတွေပေါ့နော်ဒါတွေအားလုံးကအမျိုးတွေမလို့ကျမကျေးဇူးဆက်ခွင့်ဒါကျေးဇူးဆက်တာပါကျမတိတာလေးကိုမျှဝေတာပါနော်ဒါလေးကိုလာရောက်ပြီးတော့နားထောင်ကြတဲ့အသုံးကိုပွားတဲ့ကိုအသုံးချကြပါလို့အသုံးပြုကြည့်ပါကျမတွေ့ထားတဲ့လူမျိုးလေးရစေချင်တာပေါ့နော်ကျမကိုယ်တိုင်လည်းပေါ့စိတ်မြန်တဲ့လူတယောက်စိတ်မြန်တိုင်းလည်းကောင်းသလားဆိုတော့တန်းကြီးခံလိုက်ရင်ကောင်းတာတွေအများကြီးတွေ့ရတယ်ချက်ချင်းနောက်တစ်ခုကကျတော့နေ့စဉ်ပေါ်မှာလေအော်လူတွေပဲပုထုဇဉ်လူသားတွေပဲဒေါသဖြစ်တာပေါ့ဒါဆိုစရေးလိုက်တယ်ဒါပေမဲ့ချက်ချင်းမတုတ်မြန်လိုက်ပဲနဲ့မပို့လိုက်ပဲနဲ့ခဏလေးdraft ထဲမှာပဲထားလိုက်တယ်စန့်ကိုမနှိပ်ဘူးပေါ့ရေးတော့ရေးလိုက်တယ်အပြီးတဲ့ခါကျတော့နည်းနည်းလေးကြာသွားတဲ့ခါပြန်ဖက်လိုက်တော့မပို့ပြစ်တော့အဲ့ဒီမပို့လိုက်လို့ကောင်းတဲ့အချက်တွေလည်းအများကြီးရှိတယ်။ကျမလေးလက်တွေ့ဘဝထဲမှာသုံးခဲ့တဲ့ဟာလေးတွေဒါလေးတွေမျှဝေပေးတာပါ။လုပ်ကြည့်ပါ။လုပ်ကြည့်ပါ။ဘာဖြစ်လို့လဲဆိုရင်ကျမကဒီဟာကလက်တွေ့လဲလုပ်ခဲ့တယ်လို့ဒီလူမျိုးဟာတွေလည်းများများလုပ်ဖို့လိုမယ်လို့ကျမမြင်ပါတယ်။ဘာကြောင့်လဲဆိုတော့လေဘုန်းကြီးကျောင်းသွားမှတရားစခန်းလေးသွားမှဆိုတာတရားစခန်းသွားဖို့ဆိုရင်တရားစခန်းမှာအကြာကြီးထိုင်နေရတာတဲ့လေနေ့စဉ်ဘဝလေးထဲမှာဟင်းလေးချက်ရင်းနေပဲဖြစ်ဖြစ်မဟာလာကောဟိုရုံးလုံးသမားကလည်းမောင်စီနှိပ်ရင်းနဲ့ဟလာအာဟုတုမဟုတ်ပဲနဲ့လေအရဟံလေးဘုရားရဲ့ဂုဏ်တော်လေးပွားနေတယ်။အော်မြစ်တာလေးပွားနေမယ်ဆိုအဲ့ဒါထူးခြားတာပဲကြည့်ကြည့်ပါအကုသူတွေနဲ့ဒီကံတွေတက်လာပါလိမ့်မယ်ခုနကမမပြောသလိုပေါ့နော်ဟိုကံတွေကလေတိတိတတအလုတ်ကပိုအဆင်ပြေရတယ်ဆိုတာလိုမျိုးပေါ့နော်အများကြီးထူးခြားပါလိမ့်မယ်ကျမကတော့ဒါလေးကလက်တွေ့သုံးချတာမလို့လေဒါလေးကလည်းဘာကြောင့်ပြောပြလဲဆိုကျမဓမ္မမိတ်ဆွေတွေနဲ့တွေ့ပြတဲ့ခါကျရင်မတနာဘာဟလာထူးခြားလာတယ်ပြောပြပါအောင်လေးဝက်ချက်ဘာညာဆိုတဲ့အတွက်ကြောင့်ဒါလေးတွေလုံးဖြစ်တာလည်းဖြစ်ပါတယ်လက်တွေ့ကျင့်သုံးထားတဲ့ဟလာဒီတရားနဲ့ပတ်သက်ပြီးတော့လည်းကျွန်မမျှဝေချင်တာပါဟုတ်ကဲ့ပါဒါဆိုရင်စလိုက်တော့မယ်နော်7နာရီ2မိနစ်ရှိပြီဆိုတော့လေဟုတ်ကဲ့ခုနကပြောသလိုပါပဲအခုဒီမှာဟလာဒီမှာရောက်လာတဲ့လူတွေအားလုံးဟာကျမရဲ့ဘွားဘွားအဆွေမျိုးတွေဖြစ်တဲ့အတွက်ကြောင့်အခု online ကနေပြီးတော့ကျမကျေးဇူးဆက်တာဖြစ်ပါတယ်เนาะဒါကျမတိထားတာလေးတွေကိုမျှဝေတာဖြစ်ပါတယ်เนาะအဲ့ဒီတော့ဒီဟာလေးကိုကျမတို့ဘာလေးလုပ်တင်လဲဆိုကျမတို့ဂျိုးရင်ပြင်တင်ပါတယ်ဒါလေးကတောင်မြို့ဆရာတော်ပေါ့နော်ကျွန်မသိသဘောကျတဲ့ဆရာတော်ကြီးနိုင်ငံခြားမှာတော့ဆိုလို့ရှိရင်ဒီစာအုပ်တွေအများကြီးမှားပြီးတော့ဖတ်ခဲ့တယ်ပေါ့နော်ဆိုတဲ့အခါကျလေဒီဟာလေးကိုကျွန်မရွတ်လိုက်ပါမယ်နော်ဖတ်လိုက်ပါမယ်ဂျိုရင်ပြင်သင့်ပြီးငါတို့နေရာဤကဘာတဏှာအုပ်ဆိုးသည်တဏှာဆေးရာမနေသာဖွေရှာဆက်ရသည်ຢາດີອົກສາຈິດຕູບາສົ່ງຄວາຕົວຍາມີຈມາຮູ້ວ່າຕະນີ້ຈາຍິນຈິດຕໍ່ຄິນໍດູດີໂອຈມາຮູ້ຍ່ຊາຖ້າປວຍຖ້າແດ່ປິສີອົກສາດີໂອອະກົ່ງລົງສົ່ງຖ້າແກ່ຢາບາມેຈມາຮູ້ຍ່ຄະນາກູອີອະມະລີຕະຕາຕາລົ່ງດີແດ່ຄະນາກູອີແລະຖ້າແກ່ຢາມາເບເນາະດແກ່ອີຕແກ່ເບແບຕ້ວຍແບຕາມາແກ່ບີດແກ່ອີຈົ່ງມາແດ່ຄາຈາໂອဘဒူဝါမကဲလို့မရပါဘူးငါနဲ့တန်းတူငါအောက်လူကြည်သူတေကြများလာပြီကျမတို့နဲ့ရွယ်သူတွေလည်းတေနေကြတယ်ကျမတို့နဲ့ငယ်တဲ့သူတွေလည်းတေနေကြတယ်ကျမတို့နဲ့ကြီးတဲ့သူတွေလည်းတေနေကြပါတယ်ခန္ဓာမဆက်အိုစမြဲကိုလည်းတေပတ်နီးခဲ့ပြီဇေယမီးတောင်ကိုတီးလောင်တေအောင်မြိုက်တော့သည်ဇေယမီးရလောင်တာပေါ့ဆရာမီးလောင်တာများလေကလေးလေးဝိကစားကလေးလေးကိုကြည့်ကြည့်နေရပဲအယိုးလေးကစားတဖြည်းဖြည်းနဲ့ကျင်လာအဲ့ဒါလေးကိုမြင်အောင်ကြည့်ကိုခန္ဓာကိုယ်လည်းကြည့်ပါတဖြည်းဖြည်းနဲ့
เนาะမျက်လုံးတွေမြင်ရနေပြီးတော့မျက်လုံးတွေဒီတိုင်းကြည့်လို့မရတော့ဘူးအရင်တော့ကတော့မျက်လုံးကတော့အော်ဘာမှမဖြစ်ဘူးထင်တာအော်အရေတွေလည်းတွန့်လာပြီးသပင်းတွေလည်းဖြူလာပြီးတဖြည်းဖြည်းနဲ့เนาะမတေရခင်သွာလန်းစင်ကြိုရင်ပြင်သင့်ပြီးဒါနသီလဘာဝနာလမ်းသာထွင်လိမ့်မည်မကင်ရင်ကြီးအမြန်စီခီထွက်တော်မီအခုကျမတို့ဟာဟလာတနေ့ကုန်မှလှုပ်ဟလာတနေ့ကုန်မှအလုပ်တွေလုပ်ခဲ့ကြတယ်လုပ်ပြီးွားတဲ့ခါကျတော့ဒီအချိန်လေးကတော့ကျမတို့ဘာမှမတွေးဘဲနဲ့ဒီထဲမှာပဲအာယုန်တစ်ပါးစိတ်မသွားဘဲနဲ့เนาะဒီထဲမှာပဲအာယုန်လေးစိုက်ပြီးတော့ကျမတို့ရသမျှလေးအာမိတိုင်းလေးယူတယ်လို့ပဲပြောရမှာပေါ့เนาะကိုဘွားအတွက်ကိုနိဗ္ဗာန်အတွက်ကိုပါတလောက်လေးထုတ်ကြမယ်เนาะကဲလူများတွေပြောကြတယ်ရက်ပေါင်း3000နဲ့ရက်ပေါင်း3000ဆိုလို့ရှိရင်ဘယ်နှစ်လဲဆိုတော့365ရက်နဲ့စားလိုက်တဲ့ခါကျတော့82နှစ်နဲ့အဲဒသမ19ရတယ်ပေါ့နော်အော်အခုလူအများစုကပြောတယ်တက်တန်း85နှစ်တက်တန်းပဲရှိတာလို့ပြောတဲ့ခါကျတော့28,385ရက်ပဲနေရရက်တောင်းကနမ်းပဲနေရတာเนาะတောင်းတောင်အများကြီးမဟုတ်ဘူးကျမတို့နေရတဲ့ရက်ကအများကြီးမဟုတ်ဘူးเนาะတစ်ခါတလေကြာရင်လေကျမတို့ကလေမတည်တော့တယ်လို့ပဲလေဒေါသတွေရမ်းထွက်ဘူးလားဒေါသတွေရမ်းထွက်ဘူးလားဒေါသထွက်တဲ့ခါကျလေကျွန်မဘာလုပ်လဲဆိုဒေါသထွက်ရင်ကိုကိုလေဟဲဒေါသထွက်နေတယ်လို့တိလိုက်ပူလာတာတိတယ်ခန္ဓာကိုယ်ကပူလာတယ်เนาะအဲ့ခါကျရင်လေစုံမလိုက်ဘယ်လိုစုံမလိုက်မလဲဆိုလေနင့်တေတောင်တရားမလဲဘာဖြစ်နေလဲကိုစိတ်ကိုပြောတာเนาะအော်ကိုစိတ်ကိုပြောကိုကကိုပြောစီလိုက်အော်တေတောင်တရားမလဲဘာဖြစ်နေရလဲလို့ပြောအဲ့ဒါငြိမ်ကြသွားတာလေအဲ့ဒါလေးတွေကြည့်ကြည့်ပါငြိမ်အောင်ကြည့်ကြည့်ပါကိုယ့်စိတ်ကိုကိုလေအဲ့လိုလေဒေါသထွက်လာတဲ့ဆိုလေအသားတွေလည်းတုံလာတယ်အတန်တွေလည်းတုံလာတယ်ပူလည်းပူလာတယ်တတိထားကြည့်အဲအဲ့ဒါလေးတွေတတိထားတယ်ထိမ့်လိုက်တယ်ဆိုရင်အဲ့လိုနည်းနည်းနောက်ကျရင်ဖြစ်ကြောမရှိတော့ဘူးပေါ့နော်တဖြည်းဖြည်းနဲ့ဖြစ်ကြောမရှိတော့အရင်တော့ဆိုလေတစ်ရက်လဲစိတ်ဆိုးနှစ်ရက်လဲစိတ်ဆိုးဟုတ်လားနော် life is too short ဖြစ်တဲ့အတွက်ကြောင့်စိတ်ဆိုးတာအကြာကြီးစိတ်ဆိုးပါနဲ့မိသားစုတွေမှာလည်းတွေ့ရတဲ့အချိန်ရမ်းနေလို့စိတ်မဆိုးပါနဲ့ပြည်လိုက်ပါမြန်မြန်ဟိုစိတ်ဆိုးရဲဆိုရင်ခဏပဲဆိုးတော့ဆိုးပေါ့နော်ဆိုးစရာရှိရင်ဆိုးပေါ့အတမင်သက်သက်ဆိုးတာမျိုးပေါ့ဟုတ်ပြီမြန်မြန်အပြည်လိုက်ပြီဘာလို့ဆိုအတူတူတဲ့အချိန်လေးရမ်းနေပါအလုပ်တွေလည်းလုပ်ရသေးရအောင်နော်နောက်တစ်ခုကကြတော့ဗာလေကျမတို့နောက်ထပ်ဘယ်လောက်နေရအောင်မလဲ365ရက်နဲ့စားကြည့်ပါအခုရက်ပေါင်းဟလာဟာဝါဆိုရင်အတက်တန်းလူတက်တန်းက85နှစ်လို့ပြောကြတယ်ပြောရဲဆိုရင်28,385ဟုတ်ပြီအခုကျမတို့ကရောက်နေတဲ့ဟာနဲ့စားကြည့်ပါဦး365ရက်နဲ့ဒါဆိုဘလောက်ပဲကျန်တော့မှာလဲရက်ကတောင်းကနံမဲ့ကျန်တော့တာနော်အများကြီးကျွန်တော်တို့လောဘတကြီးအာဒီရာရူရဖို့ဒီပစ္စည်းရဖို့ဟိုပူလောင်နေမဲ့အစားအဲ့ဒါလေးတွေနည်းနည်းလေးတတိထားစေချင်ပါတယ်ဟုတ်ကဲ့ပါကျမကိုအခုလိုမျှဝေပေးတဲ့အတွက်ဟလာကျမရဲ့တိထားတာလေးတွေဟလာအစားကောင်းစားရင်ချစ်တော်ခင်တော်သူကိုသတိရသလိုကျမဒီလိုမျိုးအခုလိုမျိုးရတာလေးတိထားတာလေးတွေမျှဝေခွင့်ရတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ဒီနေ့ကတော့ဘာတွေဟိုဖြစ်မလဲဆိုလို့ရှိရင်6ခုပေါ့နော်ဘုရားရှိခိုးမယ်မေတ္တာပွားမယ်အဲနော်စိတ်ကလေးနည်းနည်းလေးပြင်မယ်ပြီးတမထအာထုတ်မယ်ပေါ့နော်တမထဆိုတာကလေဒီမေတ္တာပွားတာကလေတမထပါပဲနော်အော်ဟုတ်ပြီဝိပဿနာအာထုတ်ကြမယ်ဘာကြောင့်ဝိပဿနာလုပ်လဲဆိုကျွန်မတို့ကအချိန်မရွေးတည်သွားနိုင်တာမလို့ဝိပဿနာကူးတာလေးကိုတော့ထဲ့ကိုထဲမှာဖြစ်မယ်ပေါ့နော်ဟုတ်ပြီပြီးရင်တော့ကျွန်မတို့အမျှဝေပါမယ်ရှင်ဟုတ်ကဲ့ပါအခုစပါမယ်နော်နမောတတ၃ချိန်ရွတ်ဆိုပြီးတော့စကြရအောင်နော်နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတဿဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတဿဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတဿဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာအာဘယ်လိုမှစောက်တည်ပါမယ်နော်တဏ္ဍာရုံသုံးပါးစောက်တည်တာကတော့အာဘာသာပြန်ရမှာတပါးကိုရမရှိဘူးဟုတ်ကဲ့ယူလဲအောင်နော်ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိဒုတိယဒုတိယမိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယမိဓမ္မံတရဏံဂစ္ဆာမိဒုတိယမိသံဃံတရဏံဂစ္ဆာမိ
Tadiyami Tadiyami Dharanangi Sami Tadiyami Dharanangi Sami Tadiyami Dharanangi Sami Okay, ba? Tadiyami Dharanangi ကိုတော့ဘာလို့လေးရှိတယ်ဆိုရင်မျက်နာတက်တိုင်းမျက်နာတက်တဲ့အခါတိုင်းကျွန်မသိဆိုပါတယ်မျက်နာတက်တဲ့အခါကျရင်ဒီတိုင်းမထားဘဲနဲ့ကျွန်မဘာလို့လဲဆိုရင်ဒီမျက်နာတက်မဲ့ရေကွက်ပေါ့နော်မျက်နာတက်တဲ့ရေကွက်မှာရေကွက်ထဲရနေပြီးတော့ဗုဒ္ဓံတရဏံဂိသာမိဆိုတဲ့နေရာမှာကျွန်မမြန်မာလူလေးရွတ်ဆိုပါတယ်အဲ့ဒါကတော့ ဖေးရမှာတပါချာကူကိုရမှာရှိတရားမှာတပါချာကူကိုရမှာရှိတန်ဃာမှာတပါချာကူကိုရမှာရှိပါဖေဟာဆိုပြီးတော့လေမျက်နာတက်လိုက်ပါတယ်မနဲ့မိုးလင်းလို့မျက်နာတက်တာနဲ့ကျွန်မအဲ့လိုတက်တဲ့အကျင့်ကိုကလေးဘွားတွေကကျွန်မမှာရှိခဲ့ပါတယ်ဒါလေးကဒီထဲမှာရှိပြီးသားမာနမတွေထဲမှာလည်းလုံနေကြရှင်းရင်ဖြစ်မှာပါဘလို့ရတဲ့အဲ့ဒါလေးနဲ့လုံးကြည့်ပေးပါပြီးတဲ့ခါကျရင်ရေလေးကအေးနေတဲ့အတွက်ကြောင့်မလို့
နောက်၅ပါးသီလစောင့်တည်တာကိုတော့လေအာဒီလိုမျိုးဩ၅ပါးသီလပါဠိတွေထက်ကိုဘာလို့လို့ရလဲဆိုလို့ရှိရင်ဒီမှာတက်ဩမြန်မာလိုပေါ့နော်တက်ခိုးလိန်ညာသူ့အိမ်ယာဖြက်တေရဲ့တောက်ချင်းမရှောင်းချင်းမပြီးရှောင်းချင်းပါမီရှင်ဘုရားဆိုရင်ရပါပြီဒါဆိုရင်တစ်ခါတလေကြာရင်ရှိရဲ့အာဟိုပေါ့နော်အော်အရက်ကြိုက်တဲ့လူတွေများပေါ့နော်အော်တခါတည်းရရှိတတ်ပါတယ်ကိုယ့်ရဲ့အိမ်တော်ဘတ်တွေအာနောက်တစ်ခုကကြရင်ပွဲတွေပါတွေရှိတဲ့ခါကြရင်တောက်ဖြစ်လိုက်လို့ရှိရင်လေကျိုးသွားတဲ့တဘာကိုပြန်ဆောက်တည်လို့ရတယ်နော်ကျိုးသွားတဲ့တဘာကိုအိတ်ခံနေကြရင်တော့တောက်သေးလားမတောက်တော့ဘူးနော်အိတ်ခံနေကြရင်လွတ်နေပြီလေအိတ်ခံနေကြလို့ရှိရင်ဒီ၅ပါးတိလာကိုပြန်ဆောက်တည်လိုက်လို့ရပါတယ်တခါတည်းရကြရင်ရှောင်လဲလို့မရဘူးဆိုရင်အာဇီဝတ်ထမကတိလာဆိုတဲ့ဟာလည်းရှိပါတယ်ဒါပေမဲ့ဒီ၅ပါးတီလာကပို့ပြီးတော့ဂရုဓမ္မတီလာဖြစ်တယ်เนาะပို့ပြီးတော့အကျိုးများပါတယ်ဟုတ်ကဲ့ပါအာကျွန်မကဒါလေးကိုအာမေတ္တာတုံးမှာဆိုရင်မေတ္တာပွားနီ၁၇နီလို့ပြောထားပါတယ်ဒါလေးကလည်းလေအမတန်မှကောင်းပါတယ်အမတန်မှကောင်းပါတယ်ဆိုတာလေအော်ငငယ်တဲ့ဟာရွတ်ခဲ့တာပေါ့เนาะဒီမှာဆိုလဲလေအကုန်လုံးလဲဒီထဲမှာရွတ်နေကြရွတ်တဲ့လူတွေရှိမှာပါအကုန်လုံးလဲရွတ်ကြမှာပါဒါလေးကမြေယူလို့လေရယူလို့ရတယ်ယူလို့ရပြီးတော့ကျွန်မပြောချင်တာကလေဘာလဲဆိုလို့ရှိရင်လေလမ်းသွားတယ်မလားလမ်းသွားရင်လည်းလေအဲ့လိုဟိုအမိုက်တွေပါတယ်ဟိုတစ်ခါတလေကြာရင်လေအော်အုံးလက်တွေပါတယ်ကြိုးကျနေတာတစ်ကန်ကြိုးကျနေတာဂဲလုံးကန်နေတာလေဆိုအော်သွားတဲ့လူတွေအစ်ပြေချောမွေးကြပါစီဆိုပြီးတော့လေအဲ့အကျင့်လေးရလဲလေဟိုငငယ်တဲ့ကလှုပ်လာလို့လားမသိဘူးတမင်တက်တက်ကြီးလှုပ်เสียမလို့ပဲနဲ့လေအဲ့ဒါလေးတွေဖယ်လိုက်ပါအကြည့်ကြည့်ပါလမ်းသွားတဲ့ခါကျကိုသွားတာလေတချို့ဆိုရှောင်သွားတယ်နော်ရှောင်မသွားတဲ့နဲ့အော်နောက်ကလာတဲ့လူတွေအဆင်ပြေကြပါစေဒီလမ်းကဖြတ်တဲ့လူတွေအဆင်ပြေကြပါစေဆိုပြီးတော့လေအားရမျိုးလေးလုပ်ကြည့်ပေးပါဘေးရန်အတအစီးတွေသူ့ဘာသူဖယ်သွားပါလိမ့်မယ်ကောင်းချိုးပြုတဲ့ဟာလေနော်ဒီမေတ္တာတုတ်လေးလည်းအတူတူရွတ်ဆိုကြရအောင်နော်အာဒီဟာလေးလည်းယူလို့အမတန်မှအရသာရှိတယ်အမတန်မှကောင်းပါတယ်ဟုတ်ကဲ့လုံးစုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပါယံမေကင်းစင်ဝေးမြေနိမိတ်တောက်တမကြောက်တဲ့နေရများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပါယံမေကင်းစင်ဝေးမြေနိအေကြပါစေဒီအပြည့်အစုံများစွာတတဝါချမ်းသာကိုစိတ်ပြေပါစေ။ဥပါယံဘေကင်းစင်ဝေးနေပါစေ။ဒီနေဝေးနေတထွေများစွာတတဝါချမ်းသာကိုစိတ်ပါစေ။ဥပါယံဘေကင်းဝေးနေကြပါစေ။ဘဝဆက်ဆုံးမဆုံးများစွာတတဝါကိုစိတ်မြဲပါစေဥပယံဘေကင်းစင်ဝေးငြိမ့်ကြပါစေကိုယ်တိုင်ကလည်းသုံးရခန္ဓာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံဘေကင်းစင်ငြိမ့်ကြပါစေကြည်ငယ်အလတ်သုံးရက်ခန္ဓာတတဝါချမ်းသာကိုစိတ်ပါစေဥပယံမေကင်းစင်ဝေးငြိမ့်အေးကြပါစေ
sujong ala to ตะมาโกติเอบาติปุบายะเมกินเตนิจาปาสิดูอัจฉินจินละปัจฉิกิจาปาสิอัจฉินจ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 าปาสิเสยโลจินอัจฉินจินจาปาสิโอเคบา ဒီတာဆက်တနည်းလာမြတ်တာပေါ်နေဆက်တနည်းပြီးတဲ့ခါကြတော့ဒီဆာပေါ့နော်တောင်မျိုးဆရာတော်ရေးခဲ့တဲ့ဟာလေးပေါ့နော်ဒီဟာလေးပြီးခဲ့တဲ့ဟိုဟာတော့ငါလည်းယေရှုခဲ့ပါတယ်ဖရာရဲ့ကျေးဇူးတော်ကိုကျွန်တော်မြင်အောင်ပေါ့နော်ဆရာဖရာရဲ့ဖရာပွင့်ခဲ့တဲ့အတွက်ကြောင့်ဖရာရှင်တော်ပွင့်ထွန်းပေါ်၍ဟောဖော်ညွှန်ကြမြတ်တရားကြောင့် ဤကကုသိုလ်အကုသိုလ်နှင့်ထိုတို့ပုံပွားတိကျသောယေရှုတွင်ကျေးဇူးတော်ယင်ဘုရားရှင်ကိုနေစဉ်မပြတ်ကျေးဇူးဆက်ဖို့အမျက်ယေရနာသာသနာဤနှစ်ဖြာဝန်တန်းလွန်ကြိုးပမ်းလူစွမ်းပြကြစေကျမတို့ဒီလူဘဝရထားတယ်ဘယ်လောက်ကံကောင်းတာလဲလူဘဝရထားတာမှလေဒီဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံဖြစ်နေတယ် ဘုရားဘာသာထွန်းကားတဲ့နိုင်ငံမှာမှဒီဘာသာရေးကိုစိတ်ဝင်စားတာကအမတန်မှလူအများစုတွေကမှနည်းနည်းလေးပဲပမာဏနည်းနည်းလေးပဲဖြစ်ပါတယ်။ဒါကြောင့်မလို့ကဘာမြေကြီးနဲ့လက်သေးပေါ်မှာတင်ကြံတဲ့အဲသဲမှုပမာဏလောက်ရှိတယ်ဆိုတာဟာဒါကိုပြန်စဉ်းစားကြည့်လိုက်ရင်မြင်အောင်မှာပေါ့နော်။လူပြန်ဖြစ်တာလဲနည်းတယ်လို့မျိုးဘာသာတရားမှာမှဒီဗုဒ္ဓဘာသာကိုစိတ်ဝင်စားတဲ့အတွက်ကြောင့်မလို့အမတန်အော
တိနေတာပေါ့နော်ဒါကကုသိုလ်ဒါကတော့အကုသိုလ်လို့ပြောပြခဲ့တဲ့ဖရားကိုကျမတို့အမတန်မှကျေးဇူးတင်ရပါတယ်နှစ်ကြိမ်ရှစ်ဆူသောဖရားတွေပွင့်ခဲ့ပြီပြီးကြတဲ့ဘက်ကလည်းပြောခဲ့ပါတယ်ဒီဖရားတွေပွင့်ခဲ့တယ်ဖရားအဆူဆူပွင့်ခဲ့တာမှအခုဗဒ္ဒကဘာကိုရောက်ပြီးဒီဗဒ္ဒကဘာမှာမှအဓိကဘာအခုပေါ့နော်ဖရားနေစုပွင့်ပြီးပြီတဆူပဲကျန်တော့တယ်ကျမတို့ဒီတဆူမှာမှမလိုက်ပါသွားဘူးတကယ်ဒီအချိန်မှာမှဟလာတော်ရပါဒရာကနာကမရထားဘူးဆိုရင်တော့ကျမတို့တော့အရင်ရှုံးပြီးဒီလူတူဘွားရတာလေကဲငရေကြပါရင်တော့ကျမတို့မမိတော့ဘူးအဲ့ဒါကြောင့်ရအောင်ကြိုးစားကြမယ်ကျမတို့အနည်းဆုံးတော့တော်ရပါဖြစ်မှရမယ်တော်ရပါဆိုရင်တော့ခုနှစ်ဘွားပေါ့နော်အခုနှစ်ဘွားဒါပေမဲ့ငရေကိုမရောက်တော့ဘူးပေါ့နော်အဲ့တော့ကိုယ့်ရဲ့ရည်ရွယ်ချက်လူဖြစ်ရတဲ့အခါမှာဒီဟာလေးကိုရအောင်ကြိုးစားဖို့ပေါ့နော်ဘုရားကိုလည်းကျေးဇူးတင်ရတယ်ဘုရားရဲ့ကျေးဇူးတွေကြောင့်ဖះရဲ့ကျေးဇူးတွေလို့ပြောလိုက်တဲ့အတွက်မှာဖះကတော့ဒါကဤကကုသိုလ်အကုသိုလ်လို့ဆိုတဲ့အတွက်ကြောင့်ဒီဟာတွေကိုသိခဲ့တဲ့ဟာတွေကတရားတွေဖြစ်ပါတယ်ဖះဟောကြားလိုက်တဲ့ဖះတရားပိုင်ရှင်အစ်စ်ဖြစ်တော်မူသောဗုဒ္ဓမြတ်စွာဘုရားကနေပြီးတော့ဒီတရားတော်တွေခြံထားခဲ့တယ်နော်တရားတော်တွေခြံထားခဲ့တဲ့ဒီတရားတွေကိုသင်ဆောင်တဲ့တန်ဃာတော်တွေဒီနေရာမှာလဲကျွန်မပြောပြချင်ပါတယ်တန်ဃာတော်တွေဖះရဲ့သားတော်တွေလို့မြင်အောင်လိုက်ပါသူပါသူဘာပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်မပြစ်မမိစေနဲ့ပြီးွားတဲ့ခါကျရင်လေကုသိုလ်တရားလုပ်တာကိုလည်းမတားမိစေနဲ့နော်မတားမိစေနဲ့နော်ဆိုတာကိုယ့်ရဲ့အိမ်မှာပဲဟာလာကိုယ့်ရဲ့သားသမီးလည်းဖြစ်မယ်ကိုယ့်ရဲ့ညီကိုမောင်နှမလည်းဖြစ်မယ်ကိုယ့်ရဲ့ခင်မွန်းလည်းဖြစ်မယ်ကိုယ့်ရဲ့မိတ်ဆွေလည်းဖြစ်မယ်ဟာလာတရားစခန်းဝင်ခြင်းလို့ဆိုတဲ့ဟာဟဲ့နေမွင်နဲ့ဒီဘုန်းကြီးကိုလောင်းမယ်ဆိုနေမလောင်းနဲ့လို့မပြောမိပါစေနဲ့မပြောပါနဲ့နော်ဘာကြောင့်လဲဆိုလို့ရှိရင်တို့ကြကြရင်ကိုကြင်ကြအားထုတ်တဲ့ကကြရင်လေသင်္ကန်းဝတ်ထားပြီးရလို့ရှိရင်တန်ဒီဟာတန်ကြီးနန်းနန်းနေလို့ဆုံးဖုံးလို့မရတဲ့အဲဖုံးကြီးတွေဒါတမိုင်းမှာရှိခဲ့ပါတယ်ဒါတွေလည်းဇလန်းတွေလည်းနားတော့ဘူးမှာပါနော်အဖေရရဲ့တရားတော်တွေဟောတဲ့ဟာတွေမှာတရားတွေလည်းနာကြပါတရားတွေလည်းဟလာတရားတွေလည်းနာပါကျမကတော့ကံကောင်းတယ်လို့ပဲပြောရမှာပေါ့နော်အော်မနိုင်ငံသားမှာအလုတ်တလုတ်တဲ့ခါကျတော့MRTC ရတာတနိုင်လောက်ကြာရင်နားထဲမှာတရားတစ်ပုဒ်ကတော့နာနေကြဖြစ်တယ်ပြန်လာတဲ့အသွားတစ်ပုဒ်ပြန်တစ်ပုဒ်ဆိုတော့တရားဆွဲသလိုတောင်ဖြစ်ပြီးတော့ခုံကြီးဟောသမျှတရားတွေအကုန်လုံးကနာထားပြီးသားတွေဖြစ်နေတာပေါ့နော်အဲ့တော့လိုင်းလံအားထုတ်တဲ့ခါမှာကြင်ကြံတဲ့ခါမှာလဲဟောအဲ့လိုမျိုးဟိုတိထားပြီးသားလေးတွေဖြစ်နေပြီးတဲ့အခါကျတော့ပို့အဆင်ပြေတာပေါ့နော်တရားကလည်းနာဖို့လိုပါတယ်နာတဲ့ခါမှာလဲတရားနာတဲ့ကုသိုလ်ရပါတယ်ဟောနော်နာတဲ့ကုသိုလ်ရတယ်အပြင်အမြဝေတာရုလိုက်ခေါ်တဲ့ခါမှာတာရုရဲ့ကုသိုလ်တွေလည်းရှိတယ်နော်ဒါတွေကတော့အသေးစိတ်တွေပြောထားတာတွေရှိပါတယ်ဟုတ်ပါပြီခုနကဖရာရဲ့ဖရာတရားတန်ခါကိုပြောပြီးတဲ့ခါကျတော့အဲ့ဒီပွင့်ခဲ့ပြီးတဲ့ဖရာတရားဖရာရဲ့မေတ္တာတွေကိုခံယူပါမယ်ပိစကဗုဒ္ဓတို့ရဲ့မေတ္တာများကိုခံယူပါမယ်
အခုကျမတို့ဒီမှာတရားအာဒီမှာမြစ်တာတွေခံယူပါမယ်เนาะအခုဒီတရားမြတ်ဝေတဲ့နေရာလေးမှာကျမတို့ကတပည့်တော်တို့ကမြစ်တာများကိုရှင်ဖျားတို့ရဲ့မြစ်တာများကိုခံယူပါတယ်ပစ္စကဗုဒ္ဓများရဲ့မြစ်တာများကိုခံယူပါတယ်နှကောင်နမေမြတ်သမာဓိပါနှကောင်နမေမြတ်မြစ်တာများကိုလည်းခံယူပါတယ်ဆရာတော်ရှင်သူမြတ်များဆရာသမားများရဲ့မြစ်တာများကိုလည်းခံယူပါတယ်ကျမလေးဘုရားရှိခိုးတဲ့အခါပဲဖြစ်ဖြစ်အဲ့လိုလေးလမ်းလျှောက်ရင်းပဲဖြစ်ဖြစ်လေမြတ်တာများကိုခံယူပါရဲမြတ်တာများကိုပို့လွတ်ပါရဲဒီလိုလက်လေးကလည်းလှုပ်တယ်ဒီလိုလည်းလှုပ်တယ်ဟိုသူများကတော့ဘယ်လိုပဲပြောပြောပေါ့နော်အဲ့ကံပေါင်းမှာလမ်းလျှောက်ရင်းလည်းအဲ့လိုပဲမနှံ့မိုးလင်းအဲ့လိုလှုပ်လေးရှိပါရဲပြီးရင်လမ်းလျှောက်တဲ့ခါကျရင်လည်းဤနေမြေဤဒေသတွေရှိကြကုန်သောဆိုပြီးတော့မြတ်တာပို့လေးရှိပါရဲအဲ့လိုမျိုးပေါ့နော်ဟိုစိတ်ကလေးကလည်းတခြားဘယ်မှမရောက်ပဲနဲ့အဲ့လိုမြတ်တာပို့တဲ့အချင်းရှိပါရဲရောက်တဲ့နိုင်ငံတိုင်းမှာလည်းပို့ပါရဲရောက်တဲ့နိုင်ငံသားမှာလည်းကားတဲ့မနှံ့စောစောထားတယ်ကျမကမနှံ့စောစောထားတဲ့အချင်းရှိပါတယ်ရှိတဲ့ခါကျရင်မနှစောစောထားပြီးတော့မေတ္တာပို့တဲ့အချင်းရှိပါတယ်အမတန်မှထူးခြားတဲ့အရာတွေရပါတယ်အဲ့ဒါလေးကိုလည်းလေဒီမှာရှိတဲ့မိတ်ဆွေတွေဒီမှာရှိတဲ့ဓမ္မမိတ်ဆွေတွေဒီမှာရှိတဲ့ဓမ္မအကိုရောအမရောညီကောင်မောင်နှမတွေအကုန်လုံးညီမတော်တွေရောအကုန်လုံးပေါ့နော်ဒါလေးကိုရစေချင်ပါတယ်ရစေချင်တဲ့အတွက်ကြောင့်ကျွန်မမျှဝေလာပါနော်မေတ္တာတွေပို့လွှတ်တယ်ပို့လွှတ်ပြီးတဲ့ခါကျရင်မေတ္တာပို့မယ်ပေါ့နော်မေတ္တာလေးခံယူပြီးရတဲ့ခါကျရင်မေတ္တာလေးပို့မယ်ပြီးခဲ့တဲ့ဘက်ကလေကျမတို့မေတ္တာကြောင်းလေးပြောထားတယ်เนาะအဲ့ဒါလေးနည်းနည်းလေးပြန်ပြောရအောင်เนาะဟုတ်ပြီဒါဆိုမေတ္တာရဲ့အဓိပ္ပာယ်ဆိုရင်မေတ္တာရဲ့အဓိပ္ပာယ်ကဘာလေးလဲသူတပားကိုကောင်းစေလိုတာဟုတ်တယ်မလားသူတပားကိုကောင်းစေလိုတာချမ်းသာစေလိုတာအကျိုးစီးပွားအခုဆိုရင်ကျမကတရားအလှူပေးတယ်လို့ပဲပြောပြောဘလို့ပဲပြောပြောကျမရဲ့ကိုယ်ပိုင်ခြေနေရနေပြောဒီကရှိနေတဲ့ဟာလာဒီကရှိနေတဲ့မောင်နှမတွေဒီကရှိနေတဲ့ဓမ္မမိတ်ဆွေတို့ကျမဒါပြောပြနေတာမလားကျမရဲ့အခြေနေရနေပြီးတော့ဒါမေတ္တာပဲလေဒါမေတ္တာနဲ့ကျမအကျိုးစီးပွားကျမရတယ်လို့ရစီခြင်းနဲ့ဒီအတွက်ကြောင့်ပေါ့နော်မေတ္တာမှာ၃မျိုးရှိပါတယ်ကာကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာအဲ့ဒီမှာကျမကနည်းနည်းတော့ပြန်ပြီးပြောပေးပါအောင်ဘယ်ဟာပိုအရေးကြီးဆုံးလဲပြီးခဲ့တဲ့ဘက်ကလည်းပြောထားတယ်နော်မနောကနောကမနောကဆက်ပါမဟုတ်ကဲ့ပါမနောစိတ်ကလေးကစိတ်ကကြံလိုက်ပြီးတော့ဝစီကံဖြစ်လာတာဟုတ်တယ်မလားစိတ်ကကြံလိုက်ပြီးစိတ်ကဖြစ်ပြီးတော့မှကာယကံဖြစ်တာဟုတ်တယ်မလားအဲ့ဒီတော့ကြောင့်မလို့မနောစိတ်ကလေးနဲ့အာစိတ်ကတိတ်မြန်တာနော်စိတ်ကတိတ်မြန်တာပါဒီအတွက်ကြောင့်မလို့မနောကံပို့ရေးကြည့်ပါတယ်နော်။ဒီပြီးတဲ့ခါမှာဒီမေတ္တာတုတ်ကပေကြီး7တုတ်မှလည်းပါတယ်။ဟလာပါရမီ7ပါးမှလည်းမေတ္တာပါရမီဆိုတာပါတယ်။ဗျမဇိုတရားမှလည်းမေတ္တာဆိုတာပါတယ်။ဟုတ်တယ်နော်။မေတ္တာဘာဝနာပါတယ်။ကမ္မထမ်း40ဆိုတဲ့နေရာမှလည်းမေတ္တာကမ္မထမ်းဆိုတာပါပြီးသား။ဒီမေတ္တာကိုတနေ့ကုန်တာရနိုင်မယ်ဆိုဘယ်လောက်ကောင်းလိုက်မလဲနော်။အခုတို့တွေမဝင်နိုင်ဘူးလေနော်ဒါမေတ္တာလေးပြီးရင်တခြားလေကိုယ့်ကိုဘေးအန္တရာယ်လည်းမကြောက်နိုင်တော့ဘူးဘာဖြစ်လို့လဲနှက်တရားလည်းချစ်မယ်လေနော်ဟိုဟိုအကုန်လုံးကနေပြီးတော့ဝိုင်းပြီးတော့စောင့်ရှောက်တာပေါ့နော်တကယ်ဟုတ်ထူးကြပါတယ်ကျမဆိုလို့ပြောရှင်မိန်းကလေးဖြစ်တဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်ဆိုတော့ညာလေမွတ်စလင်နိုင်ငံတွေလည်းတွားတယ်ဟာအများကြီးပဲတွားတာတွေလေဟိုဒုက္ခနဲ့မကြုံခဲ့ဘူးအော်အဲ့ဒီမှာစိတ်မစားစရာလေးနည်းနည်းတော့ပြောပြခြင်းနဲ့ဖိုင်နန်ကောဆက်ရောက်တော့ကကျမကသူကဟိုပါပေါ့နော်ပထမဆုံး26 28နှစ်ပေါ့ထိုင်းနိုင်ငံကောဆက်ရောက်တော့ကဒီလိုမျိုးအခြေအနေမျိုးတွေနေပဲအဲကြုံရတဲ့အခြေအနေပေါ့2003 2004အဲ့မှာဆိုလို့ရှိရင်စာတင်ဖို့လို့ပြောပြတာကျမအရင်စိတ်ညစ်အဲ့တော့လေဖမင်းစာလဲဖျားစာပဲရွတ်တယ်တစ်ချိန်လုံးဖျားစာပဲရွတ်ရင်းရနေပြီးတော့ကျမရဲ့နီးပညာလိုင်းကိုပဲပြန်ရောက်သွားပြီးတော့ဘယ်လောက်များဆိုလေကျမကိုအင်တာလာပြန်ဖြူရတာနော်အဲ့လိုမျိုးလေအလောက်ခန့်တာတော့မှလေသူကလူအရင်ကိုသူကလူလမ်းကြောင်းလေးကိုမှန်းပြီးတော့တဲ့သွားတယ်ပေါ့နော်စိတ်ဝင်စားစရာတိတ်ကောင်းပါလေဒါကြောင့်မလို့ဘုရားတရားတော်လို့တူအောင်သူအကုန်လုံးအစဉ်ပြေသွားလိမ့်မယ်ပေါ့နော်ဒါနသီလဘာဝနာမေတ္တာပါမဒါအစဉ်ပြေမယ်ပေါ့နော်ဆိုတဲ့အခါကျညံပါတဲ့ကုသိုလ်ဖြစ်မယ်ဒါလေးကပြီးခဲ့တဲ့ဘက်ကပြောထားတာလေမေတ္တာမေတ္တာအကျိုး၁၁မျိုးလည်းပြောခဲ့ပြီးသားနော်ဟုတ်ပြီအချိန်ဝင်ခဲ့ညာတော့အပြည့်ဒါလေးဒီမပြောတော့ဘဲနဲ့ဒါလေးရွတ်ရအောင်ဂျိုင်းလူရွတ်ကြမယ်နော်သေးနေလားမသိဘူးနော်ဒါလေးကသေးနေလားမြင်ရလားမသိဘူးနော်မြင်ရလားမြင်ရရဲ့အမဟုတ်မြင်ရပါတယ်ရွတ်ကြရအောင်ဂျိုင်းတူလေးတာလေးရွတ်ရအောင်เนาะဂျိုင်းတူလေးကျမနဲ့အတူတူရွတ်ကြရအောင်เนาะကျွန်ုပ်ဤခန္ဓာကိုယ်ကြီးကိုစိတ်နဲ့ပြာတန်းမာစိတ်ချမ်းသာကြပါစေကျွန်ုပ်ဤကိုယ်ကိုစိတ်နဲ့ပြာတန်းမာကြပါစေ
ကျွန်တော်ဤမိခင်ခင်ကိုစောင်းနေကျွန်တော်ပါစေနာမပါစေကျွန်တော်ကိုဤတော်တော်များများကိုစိတ်နဲ့ပြတ်ကျွန်တော်ပါစေနာမပါစေကျွန်တော်ကိုဤတော်တော်များများကိုစိတ်နဲ့ပြတ်ကျွန်တော်ပါစေနာမပါစေကျွန်တော်ကိုဤတော်တော်များများကိုစိတ်နဲ့ပြတ်ကျွန်တော်ပါစေနာမပါစေ ကိုမောင်နှမကြီးကိုတော့လည်းများကိုသိနေပြပြကျမ်းပါကြပါသည်ဆင်ပါကျမ်းပါသည်အကျွန်ုပ်အားစတုခင်တူဘုရားကိုပါကျမ်းပါကြပါသည်ကျမ်းပါကြပါသည်လေလို့ဖို့ကိုင်းပဲအချင်းချင်းကိုစေနှစ်ပြနမပါစေကျမ်းပါကြပါသည်တန်ဒီအုတ်ချုပ်တော်မင်းနဲ့မနိုင်ငံသူ အပေါ်ကိုစိတ်နဲ့ပြန်ရမှာပါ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 
ကျွန်တော်ရဲ့အပေါင်းကိုစိတ်နှပြချမ်းသာကြပါစေ။ကျမ်းသာကြပါစေ။ဒါနာသာမင်းကြီးကိုစိတ်နှပြချမ်းသာကြပါစေ။ကျမ်းသာကြပါစေ။အတူတူနမင်းကြီးနဲ့ပြည်စုံနမင်းကြီးကိုစိတ်နှပြချမ်းသာကြပါစေ။ကျမ်းသာကြပါစေ။ဒါနာသာမင်းကြီးကိုစိတ်နှပြချမ်းသာကြပါစေ။ကျမ်းသာကြပါစေ။အတူတူနမင်းကြီးနဲ့ပြည်စုံနမင်းကြီးကိုစိတ်နှပြချမ်းသာကြပါစေ။ကျမ်းသာကြပါစေ။
ဘုရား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 ဘု
ဒါဆိုလို့ရှိရင်အာမေတ္တာလေးပြီးတဲ့ခါကျတော့ကျွန်မယောနိတော်မဏိကစိတ်ထားလေးပြင်မယ်ဆိုတာလေးကိုနည်းနည်းလေးပြောပြပါမယ်နော်ယောနိတော်မဏိကာရဆိုတာကအာတင့်တော်တာပေါ့နော်တင့်တာတင့်တော်ရဲ့မှန်ကန်တဲ့အကြောင်းဤလန်းလေးပေါ့နော်ကိုယ်စိတ်ကလေးကိုနှလုံးသွင်းပေးတာဖြစ်ပါတယ်ပညာနဲ့ပေါ့နော်ပြီးရင်ဒီဟာလေးကို တင့်တော်ရဲ့မှန်ကန်တဲ့အကြောင်းဤလန်းလေးပေါ့နော်ကိုယ်စိတ်ကလေးကိုနှလုံးသွင်းပေးတာဖြစ်ပါတယ်ဒီယောနီတော်မဏိကာရစိတ်ထားမှန်တဲ့အခါကျလို့ရှိရင်နေရတာလေးလဲကောင်းတယ်ပေါ့နော်နေရတာလေးလဲကောင်းတယ်ဆိုတဲ့အခါမှာကျွန်တော်ကဘာလေးပြောပြခြင်းလဲဆိုတော့ယုံမှာတခါတလေကြာလို့ရှိရင်ယုံမသွားခြင်းဘူးကိုယ့်ရဲ့အထက်လူကြီးနဲ့ကိုယ့်ရဲ့ဘေးကလူကြီးနဲ့အဲကိုယ့်ရဲ့အောက်ကလူတွေဂလံက
ရှိကြပါတယ်ဟုတ်ကဲ့ပါအဲ့လိုရှိတဲ့အခါကျရင်အဲ့လိုရှိတဲ့အခါကျရင်ကျမတို့ကမလုပ်ရမလဲဆိုတဲ့အခါအဲ့လိုရှိတာရှိမယ်အလုပ်ကိစ္စတွေရှိမယ်မိသားစုကိစ္စတွေရှိမယ်ပတ်ဝန်းကျင်ဟာရှိမယ်တငယ်ချင်းပေါင်းသင်းနေနဲ့ရှိမယ်အဲ့ဒီအခါမှာကျမတို့ကဘာလေးကျမကဘာလေးပြောပြခြင်းလဲဆိုတော့ဟုတ်ပြီဖះကပါရမီဖြည့်ခဲ့တာဘလောက်တယ်လဲကဲဒီမှာရှိတဲ့လူတွေဒါတွေရှိမှာပါကျမတို့ရေးတင်ချင်တဲ့ကဘာတသိရေးတင်ချင်တဲ့ကဘာတသိရေးတင်ချင်တဲ့ကဘာတသိမျက်လုံးလေးလဲဖောက်လူခဲ့တယ်အာအမျိုးမျိုးလှူခဲ့တာလေမြောက်မင်းဘွားတုံးကမြောက်မင်းဘွားတုံးကလေဒီဘက်ကန်းနဲ့ဟိုဘက်ကန်းကိုဒီမှာတည့်ရတီးလေးကတည့်ရတီးလေးကိုသူဟာလာဟိုဘက်ကနေပြီးတော့မျောသွားပြီးတော့အမတန်ရတာရှိရတည့်ရတီးကိုမျောသွားပြီးတော့စားပြီးတော့လာတဲ့ကမှာသူ့ရဲ့အဖွဲသားတွေအဖွဲသားတွေကိုဖမ်းမိမှာဆိုလို့ဟိုဘက်ကန်းနဲ့ဒီဘက်ကန်းနဲ့ကြားမှာလေ
မြောင်မင်းကမမီမကန်းနဲ့သူ့ရဲ့ခန္ဓာကိုယ်ကိုဟိုခန္ဓာကိုယ်ဟိုဟာပေါ့နော်တရားလုပ်ပြီးတော့မလှုပ်ခဲ့ဘူးလားကြော်ပွားဖို့လေဟိုဘက်ကူးသွားဖို့အဲ့ဒါလေးသိကြလားမသိဘူးနော်မြောင်မင်းဘွားမှာတော့ဟာလေကြားဘူးလားကြားဘူးလားအေးဒါပေမဲ့ဘာလို့လဲအဲ့ဒီမှာအဲ့ဒါဟောဒုက္ခမပေးဘူးလားဒီနာလေးဟုတ်တယ်နော်ဖယားလိုမျိုးကိုလေးအချိန်ကဘာသိလေးအာဖယားလိုမျိုးလေးတင်ချိန်ကဘာသိပါရမီဖြည့်ခဲ့တဲ့လူတော်မှာနောက်ဆုံးဘဝမှာနောက်ဆုံးဘဝမှာသွေးစိမ့်တရားလို့တဲ့သူရှိပါလားပါတယ်ပါတယ်တော့ကျမတို့တွေကဘာတွေမို့လို့လဲပုရုဇဉ်လူသားဒီလောက်လေးများပေါ့ပေါ့ပါပါဒါလေးကိုသူကဟလာကျမတို့အကျွေးရှိလို့ယူတာဖြစ်မှာပေါ့ခွင့်လွှတ်လိုက်ပါနားလည်ပေးပါတဲကြီးကမှာအဓိကတဲကြီးကမှာစိတ်ကလေးကိုပြင်လိုက်ပါอ๋อไอ้หมาลูกบาดิပြောခြင်းတယ်ကွာသူကအာကုတ်ကိုလက်ဆောင်လာပေးတယ်လက်ဆောင်လာပေးပြီးလို့ရှိရင်ပြတ်သွားလက်ဆောင်လာပေးဘူးယူရင်ဘရုစီမာကျန်ဘူးယူရင်ဘရုစီမာကျန်လက်ဆောင်ပေးတဲ့ဘရုစီမာကျန်ပါတယ် yes လက်ဆောင်ပေးတဲ့ဆိုပြီးလက်ဆောင်ပေးတဲ့ဆိုပြီးအဲ့တော့အဲ့လက်ဆောင်ပေးတဲ့ဒီဟိုပါတော့ကျမတို့ကအကုတ်ကိုအာကုတ်ကိုလာပေးတယ်ဆယ်ကြိုက်တယ်လို့လို့အဲ့ဒါကိုကျမတို့ကမယူဘဲနဲ့နေမယ်ကျမတကယ်ကြုံခဲ့ဘူးတယ်နော်ကျောင်းကလေဒီမြန်မာနိုင်ငံမှာစပြီးတော့ဒီ page မှာဖြည့်တဲ့ခါမှာလေကျမရဲ့ team တင်းလုံးကဘယ်သူမှမနိုင်တော့ဘူးသိလားဘာဖြစ်လို့လဲဆိုဂျင်းလို့လာဆဲနေတာလာဆဲတဲ့အတွက်ကြောင့်အမျိုးသမီးလေးဖြစ်တဲ့အတွက်ကြောင့်မျိုးသမီးလေးကိုမဖွဲမရတွေပြောတဲ့အတွက်ကြောင့်နောက်တစ်ခါအမျိုးသားလေးကိုင်တော့လည်းမဖွဲရဘူးနောက်ဆုံးမှသူတို့ကကျမစီကိုရောက်လာမနိုင်တော့ဘူးတဲ့ကျမတခုံးမှပြန်ပြောတယ်ကိုပေးတာကိုပြန်ယူပါလက်အုပ်လေးချီပြီးတော့ကိုပေးတာကိုပြန်ယူပါအဲ့လိုပဲပြန်ပြီး reply ပြန်ပေးလိုက်နောက်ဆုံးမှ तू တောင်းမှန်သွားတယ်တိလားဟုတ်ပါ तू तू ကအဲ့လိုမျိုးဟိုဆဲခံရတဲ့နေရာမှာရောက်နေရတော့ကြောင့်အဲ့လိုမျိုးလေးပေါ့နော်နင်းနဲ့စိတ်ကလေးကိုဟိုရောနေတော့မတတိကာရပေါ့နော်တင့်တော်တော့စိတ်ကလေးတင့်တော်ဟိုပါပေါ့နော်ဘယ်လိုခေါ်မလဲကိုကျမတော့အလွယ်တကူပြောမှာအင်္ဂလိပ်လိုပြောရင်တော့ wise attention ပေါ့ဒါပေမဲ့လည်းကျမဘာလို့လေးပြောချင်လဲဆိုတဲ့မဲ့လိုက်တာပေါ့နော်တဲ့မဲ့လိုက်ပါလို့ကျွန်မပြောချင်တာပေါ့နော်ကို့အတွက်ကောင်းတဲ့အားလေးကိုတဲ့မဲ့လိုက်ခွင့်လွှတ်ပေးလိုက်တပါနားလည်ပေးလိုက်ပါတခါတည်းရန်ကြလေအာပေါ့နော်တခါတည်းရန်မဟုတ်ပါဘူးဒီပြီးခဲ့တဲ့အတိတ်မကြသေးခင်မှာကို့ရဲ့အကြည့်စိတ်လေးကိုအပြတ်မခံနဲ့အာရန်ပြတ်ဖို့လွယ်တယ်နော်ကားမောင်းတဲ့လူတွေဆိုပို့ဆိုးတယ်ကားမောင်းတဲ့ခါမှာလေကို့ကဘေးရထိုင်ရတဲ့ခါကျရင်ကားမောင်းတဲ့လူကိုကို့ကဖြည့်ပေးဖို့လိုတယ်အာကို့ရဲ့အဲဘေးမှာမောင်းတဲ့လူကလေဟာအဲ့မှာကြော်တက်တယ်ကိုကလေအရှိတားစီနေသူကလာဖြတ်ဝင်တာလေလာဖြတ်ဝင်အခုရှက်နေလာဖြတ်ဝင်အဲ့ခါကျရင်အဲကျမတို့တွေကပုရုဇဉ်တွေလေပုရုဇဉ်ထွက်လာတယ်ဟုတ်မှာဒေါသလေအဲ့ခါကျရင်ကိုဆောက်ရှောက်ထားတဲ့ကိုရဲ့စိတ်အကြည့်စိတ်ကလေးကပြတ်သွားရောအဲအဲ့ခါကျရင်မပြတ်အောင်ထိမှသူ့မှာဘာရေးကြီးနေလာလဲမသိဘူးနော်သူ့မှာမိသားစုကိစ္စဘာများရှိလာလဲမသိဘူးသူဒီဟလာအသေးအံသူ့မှာတခုခုရှိနေသလားဘာဒုက္ခတွေနဲ့ကြုံလာလဲမသိဘူးလို့တွေးပြလိုက်တဲ့ခါမှာလေအဲ့ဒေါသလေးကကြာသွားပြီးတော့နားလည်ပေးလိုက်နိုင်တယ်နော်အဲ့ဒါလေးစိတ်ကလေးကို adjust လုပ်တယ်ညှိတယ်လို့ကျမကသုံးချင်တာပေါ့နော်အဲ့လိုမျိုးလေးပါပဲတကယ်လို့သူများအကုတ်တူလာပေးတဲ့ခါကျရင်လည်းကျမတို့မယူဘဲနဲ့နေပြီးတော့အတက်နိုင်ဆုံးလေသူတို့ကိုပြန်ပြီးမေတ္တာပို့ပေးနိုင်တယ်ဆိုရင်တော့ရပါပြီလို့ဒါလေးကိုကျမကလက်ဆောင်လေးပေးချင်တာပါရှင်ဟုတ်ကဲ့ပါ39ဖြစ်သွားပြီเนาะအချိန်ကလေရမ်းမြန်တယ်ဟုတ်ပြီအဲဒီအကျိုးတရားယောနီတော်မဇီကာရဲ့အကျိုးတရားလေအဲ့လိုစိတ်ကလေးကိုချိန်ကြီးရင်တဲ့ဘလောက်ထိအောင်ကောင်းလဲဆိုရင်အဲ့ဒါလေးရလေဒီမှာကြည့်အောင်ဒီလားမဂ်ကင်10ပါးတိအောင်ဖြစ်ပြီးတော့အမတန်မဂ်ကင်10ပါးရပြီးတော့ဘောအေးချမ်းနေပေါ့เนาะဒီလိုစိတ်ကလေးကိုချိန်ကြီးဖို့လိုတာပေါ့เนาะဟိုတနေ့ကလေမေတ္တာပို့ရင်ねမေတ္တာပို့ရင်ねလေအေးချမ်းလုံးလို့မြည်ရီတောင်ကြရဲဆိုပီတိပတ္တိဖြစ်တာလေပီတိတွေဖြစ်တာเนาะဝမ်းမြောက်တယ်ပီတိနှစ်သက်ခြင်းတွေဖြစ်တယ်အေးချမ်းခြင်းတွေဖြစ်တယ်เนาะဒုက္ခချမ်းသာတွေဖြစ်တယ်တည်ကြည်တယ်ပေါ့เนาะဒါမျိုးတွေရတာပါဟုတ်တိုင်းမှန်စွာတည်တယ်ပေါ့เนาะဒါတွေပါနော်ဒီ hari ကသူ့အတူအကျိုးဆက်တွေပေါ့ကြာကြာလောက်လာရင်ကြာကြာရပါမယ်အာအဲ့ဟောကိုစိတ်ထဲမှာမကောင်းတာလေးဝင်လာတယ်ဆိုချက်ချင်းတိမယ်အာသူ့ရဲ့ energy feel လည်းရှိတယ်နော်အာသူကကောင်းတာဆိုရင်ကောင်းတဲ့ energy feel ရှိရမကောင်းတာဆိုရင်မကောင်းတဲ့ဟွာလေးအာတတိထားမိတာမသိဘူးဟောဖျားရည်တရားရုပ်ကိုတွားတဲ့ခါကျရင် agent လို့မျိုးပေါ့နော်အာတခါလေကျရင်အရန်စိတ်ညစ်တဲ့ခါကျရင်တစ္ဆာဆိုလို့ရတယ်နော်
အရန်စိတ်ညစ်တဲ့ခါကျရင်တစ္ဆာဆိုပါ။အော်ကောင်းတဲ့မှန်တဲ့အရာတစ်ခုပေါ့နော်။တစ်ခါတည်းရင်ကျရင်လည်းအရန်စိတ်ညစ်တဲ့ခါကျမမှကြုံရဘူးပါတယ်။အဲ့တော့ဘာလို့လဲဆိုလို့ရှိရင်ဖျားတနေအောင်သွားပါတယ်။ဖျားရှိရနေရပါကိုအိမ်မှာဆိုရင်ကိုအိမ်မှာစိတ်ညစ်စရာရှိနေဆိုရင်အဲဈေးကိုထွက်သွားလိုက်ပြီးတော့ဈေးမှာညောင်မင်းတနေရလွတ်တဲ့နေရမှာလေဖျားရှိရနေရဆိုလို့ရှိရင်အဲ့မှာထိုင်ရှင်ပြားအေးချမ်းတော့မတော်ပြားအဖေအလေးဝင်ရှိကုလာ။အော်တပည့်တော်မှာတော့ပူရီများလိုက်တာ။ကဲလှုပ်ကြည့်ပါ။နော်လက်တွေ့လှုပ်ကြည့်ပါ။ကြုံမှုပါလေ။လူတိုင်းမှာရှိပါတယ်။အဲ့ခါမှာကျွန်မကတော့လက်တွေ့သုံးခဲ့တာနော်။ကျွန်မဒီလိုပဲလက်တွေ့သုံးခဲ့တယ်။နိုင်ငံခြားရောက်တဲ့ခါမှာဆိုလို့ရရှင်လေ။အော်အရင်စိတ်ညစ်လို့အလုံးနောက်ထပ်တစ်ခုပြောင်းညစ်လို့လှုပ်လို့ခြင်းလို့အလုံးရှာနေတဲ့လူတွေဆိုတဲ့လေ။မှန်တော့ရတစ္ဆာတစ်ခုဆိုလိုက်ပါ။ကို့မှာမှန်တဲ့အရာတွေရှိနေရတယ်။ချက်ချင်းရစီရမှာတပတ်အတွင်းရစီရပါတယ်။ဒီမှန်တဲ့တရားတွေဒါတွေကိုလက်တွေ့အသုံးချကြည့်ပါလို့အသုံးချကြည့်ပါနော်။ဟုတ်ကဲ့ပါ။အဲကဲအချိန်လေးရလဲရမ်းမြန်တော့လေကျမတို့အာသမထအာထုတ်မယ်အာထုတ်မယ်ဆိုတာလေသမထဆိုတာတခြားတူတူတွေမဟုတ်ပါဘူးအသက်လေးရှူမှာပါကဲအဲ့ဒါဆိုတော့လေကျမတို့ဘာလုပ်မလဲဆိုလို့ရှိရင်လေလွလွလပ်လပ်တက်တော့တက်တာလေးပဲထိုင်လိုက်ပါတက်တော့တက်တာထိုင်လိုက်ခြေတော်လေးပဲခြားတာခြားတာဘလို့ပဲဟိုဟာဖြစ်တာဖြစ်တာဘာလုပ်မလဲဆိုရင်ငင်းငင်းချင်းချင်းလေးနဲ့ထိုင်ပြီးတော့လေအသက်လေးပဲမှန်မှန်ရှိပါမယ်ကျွန်မ guided meditation လုပ်ပေးပါမယ် guided ဟိုပါပေါ့နော်အခုအသက်ရှူရတဲ့ဟာလေးလုပ်ပေးပါမယ်နော်အသက်ရှူရတဲ့ဟာလေးမှာကျွန်မကနောက်ကပုံမှန်အသက်ရှူပါမယ်နှကောင်းကိုပဲအအောင်ဆိုင်မယ်ပေါ့နော်နှကောင်းကိုပဲအအောင်ဆိုင်ပြီးတော့အသက်လေးရှူပါမယ်နော်ဟုတ်ပြီအသက်ရှူရအောင်ကဲမျက်စိလေးနှိပ်ပြီးတော့မျက်စိလေးနှိပ်ပြီးတက်တော့တက်တာနှိပ်ပြီးတော့လက်ကလေးကိုလက်နှစ်ဖက်ကိုထပ်ထားတာမှမဟုတ်ဘူးလက်နှစ်ဖက်ကိုဒူကောင်းပေါ်တင်ထားလဲရပါတယ်တက်တော့တက်တာလေးပဲထိုင်နေလိုက်ပါကဲတနေ့တာလုံးပြန်မှန်ပါတယ်ပြောလိုက်တာတနေ့တာလုံးငေါ်တယ်နော်တနေ့တာလုံးနောက်ဆုံးရဲ့အချိန်ရောက်ပါပြီတိတ်မကြံတော့ပါဘူးဘာမှမတွေးဘဲနဲ့အကုန်လုံး short ချလိုက်ပါကဲ short ချလိုက်ပါ short ချလိုက်အသက်လေးပဲမှန်မှန်လေးရှူပြီးပါအောင်နော်နှာခေါင်းကအသက်လေးပဲရှူပြီးပါအောင်အသက်ရှူတာပဲလုပ်ပေးပါအသက်ရှူတာပဲလုပ်ပေးပါအောင်အသက်ရှူတာပဲအားဆိုင်ပေးပါကဲသပင်းလေးစီးထားလို့တင်းနေပါတယ်ဆိုလို့ရှိရင်လည်းဖြီးချလိုက်ပါသပင်းလေးစီးထားတယ်ဆိုလို့ရှိရင်တင်းနေတယ်ဆိုဖြီးချလိုက်ပါနော်တခါတည်းကသပင်းကိုတင်းနေတာကိုကမသိဘူးမသိတဲ့ခါကျရင်အဲ့ဒါလေးကလည်းတင်းနေတယ်ဆိုတာလေးကြည့်လိုက်ပါကဲဥကောင်းကိုအောင်ဆိုင်လိုက်ပါဥကောင်းအောင်ဆိုင်လိုက်တဲ့ခါမှာဥကောင်းမှာတင်းနေတာရှိလားအသက်လေးလေးရှိမယ်နော်အသက်လေးလေးရှိမယ်ဥကောင်းအောင်ဆိုင်ပြီးပြီဆိုလို့ရှိရင်မျက်ခုံးတစ်ခုကြောင်အောင်ဆိုင်ကြည့်ပါမျက်ခုံးတစ်ခုကိုအောင်ဆိုင်ကြည့်အောင်ဆိုင်လို့မရဘူးအခုမှဂျာနယ်လူတွေအားဆိုရင်မျက်ခုံးတစ်ခုကိုဟိုအပေါ်တင်တာမျိုးလုပ်ကြည့်ပေးပြီးတော့အဲ့မှာလေတတိထားမိလားဆိုတော့တချို့လူတွေလေမျက်ခုံးကျုပ်ထားပြီးတော့အဲ့မှာလေကျုပ်ထားတဲ့အရာလေးပါဖြစ်နေတယ်လားအဲ့ဒါလေးဆိုလက်လေးနဲ့ချိန်ကြည့်ပေးပါနော်လက်လေးနဲ့ချိန်ကြည့်ပေးဘာဖြစ်လို့လဲဆိုတော့ကျမတို့ကမတီးပဲနဲ့တင်းပြီးတော့လှုပ်ထားတဲ့အတွက်ကြောင့်အဲ့ဒါလေးကတင်းနေတာပါအဲ့ဒါလေးကိုလေအောင်ဆက်လို့မရရင်လက်လေးနဲ့လေဒီလိုပုတ်လိုက်လက်လေးနဲ့ဒီလိုလေးပုတ်လိုက်အသာလေးပဲလေတက်ပင်းလဲလှုပ်လို့ရတယ်နော်တစ်ခါလေးကြာရင်ကျမတို့ sensation တွေမတီးတော့ဘူးဒီလိုလေးလှုပ်ပြီးလို့ရတယ်ဟုတ်ပြီအဲ့ဒါဆိုပြန်အောင်ဆက်ကြည့်မျက်ကုံးတစ်ခုကြောင့်အောင်ဆက်လို့ရလားရတယ်နော်ဟုတ်ပြီခါလေးကိုတော့မမက်လေးထိုင်ပေးနော်အဲ့ဒီမှာထိုင်တဲ့အခါမှာတင်မနှစ်ခုကနေရောခါယိုးလေးရောမမှန်လေးပေါ်တင်လိုက်တင်လိုက်ပြီးသွားလို့ရှိရင်ဟုတ်ပြီနေရနှစ်ခုနဲ့နှာခေါင်းပေါ့နော်အဲ့ဒီဘိုင်းကိုအအောင်ဆိုက်ကြည့်ပေးပါဆိုက်လို့ရလားအကျမကတော့အများတန်းဟောဖြစ်နေတဲ့ကြောင့်ရနေဒါပေမဲ့ခုမှဆက်လို့ဆတဲ့လူတွေဆိုလို့ရှိရင်နှာခေါင်းကအသက်ရှူတာရယ်ဒီအအောင်ဆိုက်တာရယ်မရဘူးဖြစ်မှာဆိုတယ်အဲ့ဒီအတွက်ကြောင့်မလို့မရွက်လေးလေးအောင်ဆိုင်လို့ရလားကိုယ့်ရဲ့ခေါင်းလေးခေါင်းပိုင်းလေးတစ်ပိုင်းလေးအောင်ဆိုင်လို့ရလားအသက်ရှူတာလေးနဲ့နှုတ်ပေးပါဟုတ်ပြီအဲ့ဆိုရင်ဒီနှာခေါင်းပြီးွားလို့ရှိရင်ဗစက်ကိုဗစက်လေးကိုအောင်ဆိုင်ကြည့်ပါဦးအော်မနက်မိုးလင်းစားတယ်တောက်တယ်ဝါတယ်နော်ပြောရတယ်ဒီဗစက်ကကျန်ဗစက်ရဲ့ function ကျေးဇူးတင်ရတာသူကစားရလဲတိနေတော့မဲရတာတွေလဲကောင်းနေတော့မဲအဲ့ဒါကျေးဇူးတင်ရတာနော်တချို့ဆိုရှာကင်စာဖြစ်လို့တချို့ဆိုရင်ရေတောက်လို့မရဘူးဟိုဒုက္ခတွေမျိုးမျိုးနဲ့ဟိုကို့မှာတော့ဒါလေးတွေကင်းနေတယ်အော်ကျေးဇူးတင်လိုက်တာအလုံးလုံးပဲနော်ဟုတ်ပြီနားတွေလဲကြားနေရတယ်နားကြားနေရလို့တကယ်မှအခုဒီလိုမျိုးအတန်နေတာရတဲ့အတန်နေရော
ီလိုတရားဓမ္မတွေရောအကြားနဲ့ကြားနာလို့ရတာပေါ့ကျေးဇူးတင်လိုက်တာဒီနားလေးကကောင်းတယ်နှာခေါင်းကလည်းကောင်းလို့အသက်လည်းရှင်လို့ရတယ်နားရတာလည်းရတယ်ဟုတ်ပြီဒီပါးစပ်လေးကလည်းညောင်းနေတာလေးအောင်လို့ညောင်းတယ်နော်တနေကုန်တနေကုန်ပြောရအောင်ဆိုရအောင်ဟုတ်တယ်နော်စားတာတွေလည်းရှိတယ်တောက်တာတွေလည်းရှိတယ်ဟုတ်ပြီဘေးစီလေးကလည်းလဲဘေးလေးလေဘေးလေးကိုကြီးစမ်းဒီခေါင်းကိုထိန်းထားရတာလေဘေးလေးကိုခေါင်းလေးကိုအသားလေးပြန်ညာလုပ်ကြည့်သူထိန်းထားရဘယ်တော့အောင်ဆိုင်မိဘူးလေဒီလေဘေးကိုအခါမှအောင်ဆိုင်ဘူးနော်လေဘေးယူလေးတွေလုံးလုံးမလို့တော့သေးတာပေါ့ဟိုကျေးဇူးတင်လိုက်တာလေဘေးယူလေးခေါင်းလေးကိုထိန်းအပေါ်လုံးနော်အကျော်ယူကြီးညာဟုတ်ပြီပခုံးနှစ်ဖက်ကိုအောင်ပြကြည့်ပေးပါပခုံးနှစ်ဖက်လမ်းနှစ်ဖက်နော်ခုံလေးကြုံလို့ရရင်ကြုံကြည့်လိုက်အကုန်းနံပါတ်ဟောအကျော်တွေတင်းနေကြဟုတ်လားတွေ့လားအဲ့မှာအကျော်တွေတင်းနေရှော့ချလိုက်လမောင်းပြုတ်ကြွားတယ်လို့ရှော့ကြည့်လိုက်ဟုတ်တယ်လမောင်းပြုတ်ကြွားသွားတယ်လို့ရှော့ကြည့်လိုက်အဲ့မှာတင်းနေရတွေ့မယ်နော်တတိမထားတယ်အရင်တော့ကလေတစ်ခါမှတတိမထားမိဘူးခုမှတတိထားကြည့်တယ်တင်းနေတာတွေတွေ့မယ်နော်ရှော့ချလိုက်ပါရှော့ချလိုက်ကာတဲ့တော့ကြောက်ตีนี่ล่ะพอพี่อัตเลวาวาชิไปบ่าวคณะเราอยู่อ่ะค่ะอโจริโหช่ออัตเลเวชิไปบ่าวตะค้องเวอองอยู่ตะค้องอัตชูดาเวอองซะอัตชูดิหาวาอองชูดาเกเรนจ่าတော့ไอ้อโจริย่อပြီးတော့လေไอ้ปုံมันอัตเลชูไปนานมาตลอดติดตาบาบีอัตเลโหชูไปบ่าวဝါအောင်ရှူပေးပါမိုက်ဂရိန်းဖြစ်တယ်ဆိုတာလေအသက်ဝါအောင်မရှူလို့မရဘူးအောက်ဆီဂျင်အားတချမ်းမရလို့အသက်ရှူပေးအသက်ရှူပေးပါအသက်ရှူရင်တချို့ရောဂါတွေတော့ပျောက်ကင်းပါတယ်နော်အသက်လေးဝါအောင်ရှူပေးပါဟုတ်ပြီအသက်လေးဝါအောင်ရှူပြီးသွားပြီအသက်လေးဝါအောင်ရှူစတိုက်ရှူနေတာပဲနော်တစ်ခါမှတတိမလို့တတိမမူတော့မြူတော့တတိမမူတော့မြူလည်းမမြင်ဘူးမြူလည်းမမြင်ဘူးတတိမူတော့မြူလေးတော့မြင်ရတယ်တတိမူတော့ဂူကြီးလည်းမမြင်ရဘူးတတိထားမိလေကျွန်တော်တို့ခန္ဓာကိုယ်ကြီးတောက်လျှောက်ရှိနေအောင်မလားဩဒီခန္ဓာကိုယ်ကြီးရေချိုးပေးလိုက်အစာအလားသူစားရဲဆိုကျွေးလိုက်အမျိုးမျိုးလေဒါပဲတို့လားအကျော်တွေတင်းနေတာတို့လားဟုတ်ပြီရင်ဘတ်ကိုဆင်းလာပါဟုတ်ပြီရင်ဘတ်ရောက်ပြီနော်ဟုတ်ပြီရင်ဘတ်ရင်ဆိုးနေအောင်ဒီဆိုးနေအောင်ကြည့်လိုက်အဲ့ပါလေအဲ့တော့ဘာတင်းနေလဲနည်းနည်းကိုယ့်ဘာကိုကိုယ့်ဘာကိုပြေးနေလားအသက်လေးရှူပေးပါဟုတ်ပြီအဲရေစိုးအာရုံပြုလိုက်ပြီးတော့အသက်ရှူပေးပါဦးတင်းနေလားတင်းနေရဆိုရော့ချပေးပါရှော့ချပေးပါဦးစိတ်ဒီပဲမမတော်ပဲနဲ့နော်ဒီရေစိုးနေရာလေးမှာကြည့်တင်းနေလားတစ်ချက်ကြည့်ပေးပါအသက်ရှူတော့မလွတ်သွားစေနဲ့နော်အသက်လေးလည်းဝအောင်ရှူပေးပါဟုတ်ပြီဟုတ်ပြီကြီးစိုးနေရာလေးပြီးသွားလို့ရှိရင်အောက်ကိုဆက်ပြီးဆင်းလာမယ်ချက်နာတဝိုက်ပေါ့နော်ဝါပိုင်နာချက်နာတဝိုက်ကိုအောင်ပြုမယ်ကဲအဲ့နာလေးကိုအောင်ပြုကြည့်ပြီနောက်ကြောလေးကိုလည်းအောင်ပြုကြည့်ပြီအယိုးလေးနဲ့လေကြောယိုးလေးကလေဒီလိုနှိမ့်နာတာခေါင်းကနေပြီးတော့ဒီလိုနှိမ့်နာတာဟောကြောယိုးတစ်ချို့လေးဆိုလို့ရှိရင်ခါးစိယိုးလေးကြုံနေရာလေးရှိတယ်နော်ကိုယ်လေးဘာမှမဖြစ်လို့ထိုင်နေလို့ရတယ်အလိုလိုရတယ်ခန္ဓာကိုယ်ကြီးကိုကျေးဇူးတင်တယ်။ဩခန္ဓာကိုယ်ကြီးထဲမှာခန္ဓာကိုယ်ကြီးကိုကျေးဇူးတင်ရပါတယ်။ဩဟုတ်ပြီ။အဲ့ကနေမှတစ်စင်းတင်ပစုံရိုးလေးကိုဆင်းလိုက်ပါဦး။တင်ပစုံရိုးလေးမှာဒီစမ်း။တနေ့ကိုထိုင်နေတဲ့လူတွေထိုင်ရတာထိုင်ပြီးအလုံးလုံးနေတာ။ဩပူတာလည်းတတိမထားမိဘူး။ညောင်းတာလည်းတတိမထားမိဘူး။အကျော်တွေတင်းနေတယ်ဆိုလျှော့လိုက်ပါ။ခါစီယူလေးမှာအကျော်ရီပြင်းနေတယ်ဆိုရှော့ကြည့်လိုက်ပါနော်ရှော့လိုက်ပါသက်လေးဝအောင်ရှူပါဟုတ်ပြီဟုတ်ပြီဒူကောင်းတွေကိုဆင်းသွားပါဒူကောင်းတွေမှာလေကြောတွေလေတင်းနေလားနည်းနည်းကိုယ့်အကိုဒူကောင်းလေးကိုတတိထားပြီးတော့အောင်ပြုတ်လို့ရလားမရရင်လက်လေးနဲ့ပို့ပြီးဒူကောင်းလေးကိုအောင်ပြုတ်ကြည့်ပေးသက်လေးဝအောင်ရှူပါဟုတ်ပြီတင်းနေတော့ပြည်ကြည့်ပေးပါတင်းနေရဆိုအကျော်လေးပြီးရှော့ကြည့်ပေးပါ
စိတ်လေးနဲ့အကြောလေးကိုရှော့ကြည့်နေပါခြေတလုံးနေခြေတလုံးကိုဆင်းလိုက်ပေးပါဦးခြေတလုံးကိုဆင်းပေးပါခြေတလုံးမှာခင်းနေရတယ်တွေ့တယ်နော်ရှော့ကြည့်ပေးပါအဲခြေပွားလေးကိုလေရှင်းတော့ကိုယ့်ဘက်ကိုလေအာရုံပြုလို့မရလို့ရှိရင်လေခြေတော့လေးကိုလေရှင်းတော့ဆုပ်ကြည့်ပေးပါခြေပွားလေးကိုရလားခြေပွားကိုအာရုံပြုလို့ရလားချီပွားလေးကိုအောင်မြူလို့ရလို့ရှိရင်အကျော်တွေရှော့ဆားလာ။အော်တင်းနေတာတင်းကုန်ဇောတွေနဲ့လေဇောတွေနဲ့ဇောတွေနဲ့တွားတယ်ယုံတွားယုံပြန်ဟာတခါတည်းပြောရဲမီတင်နေမှာရန်ဖြစ်ရတယ်ဟုတ်လားဟလာဟိုအခြေတင်ပြောရဲကစတမာကွန်ပလိန်တွေဖြစ်ရှင်းရတယ်တနေ့တာဟာအလုပ်တွေမှာပြဿနာတွေဖြစ်ရှင်းလို့ကုန်ပြီးရတဲ့ကမှလည်းကုန်ပြီးပြဿနာလူပြဿနာအစာတောက်ပြဿနာမျိုးစုံပေါ့ကဲတတိလာလေးနောက်ဆုံးအချက်ရောက်နေပါပြီအကျော်တွေမှာခနာကုန်ကျော်တွေချက်ချပြီပေါ့အော်ခက်ခဲလာတဲ့လူသားဘောရနေလူသားဘောရနေမှာဒီလူမြောက်ရာချင့်ချင်အားထုတ်ဖို့အတွက်ခွင့်ရေးတွေရနေကျေးဇူးတင်လိုက်တာတို့တတိလေးဝါကိုရှူပေးပါဦးဟုတ်ပြောတော့ကျွန်မတို့ပြောတယ်အာလို့ပြောတယ်ပမာလဲကြောရည်တင်းနေတာမှမသိဘူးခန္ဓာကိုယ်ကြီးစိတ်ကတော့အချီအပွားလိုက်မယ်ပြေးလိုက်မယ်လှုပ်လိုက်မယ်ခန္ဓာကိုယ်ကြီးကတင်းတောင်းအော်ဘယ်ဟာလဲရုံနဲ့နာမယ်ရှိပါတယ်နော်အော်ကျမတို့ခန္ဓာကိုယ်လို့ပြောတော့တကယ်ကြတော့ဒီရုံနဲ့နာမယ်ဟုတ်ပြီအဲ့ဒါဆိုရင်အပေါ်ကနေပြီးတော့စီးပြီးတော့ကြည့်လို့ရလားတစ်ချက်လောက်ကြည့်ပြီးပါဦးโอ้อปอนี่ပြီးတော့စီးပြီးတော့ကြည့်လို့ရလားကြည့်လိုက်ပါတခါတည်းရန်ကြရင်လေကျမတို့စိတ်မှာလိုချင်တာတွေညားလာတယ်ဆိုလို့ရှိရင်လေဩလိုချင်တာတွေညားလိုက်တာဩလိုချင်တဲ့စိတ်တွေဖြစ်နေတယ်ဘုရားရှင်အရှင်ဘုရားအေးချမ်းလိုက်တာဟုတ်ပြီအသက်လေးဝမ်းအောင်ရှူပါတော့အသက်လေးပဲဝမ်းအောင်ရှူပါတခါတည်းမှာလေသူများတွေက9နာရီထိုင်တယ်လို့ပြောတယ်3နာရီထိုင်တယ်လို့ပြောတယ်ဟောစိတ်ကိုအာယုံနှစ်ပါးဘေးမသွားပဲနဲ့ဩတနေရာထဲမှာပဲအောင်ဆိုင်ပြီးတော့နေကြည့်ပါအောင်ဆိုင်ပြီးတော့နေလို့ရတယ်ဆိုတော့ကောင်းပါလေအချို့ကြတော့ထိုင်ပြီးတော့စိတ်ပြေလွင့်နေတဲ့အစားဩမြေတားလေးပို့နေမယ်အခုလိုလေးတက်လေးကိုရှူနေမယ်တက်လေးရှူနေရပါပြီတက်လေးရှူနေတိတော့ပေါ်နေပြီးတော့စီးပြီးတော့ကြည့်ပြီးငင်းငင်းချင်းချင်းလေးမြင်ကြည့်ပေးပါဦးတန်လေးရှူပေးပါပုံမှန်ရှူပေးပါဟိုးပေါ်နေကြည့်လိုက်ဟုတ်ပြီရေသွားပြီဆိုလို့ရှိရင်ကျွန်မမလုပ်မလဲဆိုတော့ခန္ဓာကိုယ်အပိုင်း6ပိုင်းပိုင်းပါမယ်အပိုင်း6ပိုင်းဆိုတာတော့ဘာလဲဆိုလို့ရှိရင်ခေါင်းကနေပြီးတော့အပေါ်ကြည့်အောင်ခေါင်းကနေပြီးတော့ဆိုလို့ရှိရင်အရှိတ်ဘက်ရှေ့ဘက်ချမ်းပေါ့နော်မျက်နှာချမ်းမျက်နှာချမ်းတစ်ပိုင်းပေါ့နော်ပြီးရင်ကြောကုန်းဘက်ချမ်းပေါ့နော်နောက်ဘက်နောက်ဆီးဘက်ချမ်းကြောကုန်းဘက်ချမ်းပြီးရင်လက်နှစ်ဖက်ခြေထောက်နှစ်ဖက်ဆိုတော့လမ်းကြောင်းကြီး6ကြောင်းပေါ့နော်ကဲဘာလုပ်မလဲဆိုလို့ရှိရင်နှစ်ဖူးကနေစမယ်ကဲအားလုံးပဲအလုံးမဲ့နှစ်ဖူးအောင်ပြုကြည့်အောင်လက်လေးလုံးစီလောက်နှစ်ဖူးနှောင်းကိုအောင်ပြုကြည့်လိုက်ပါအောင်ပြုလို့ရပြီနော်ခုနတုန်းကလက်လေးနဲ့ကန်ကြည့်ထားတဲ့အလေးနှစ်ဖူးလေးကိုကြည့်လိုက်နှစ်ဖူးလေးကိုစိုက်ကြည့်လိုက်အောင်ဟုတ်ပြီနှစ်ဖူးလေးကိုစိုက်ကြည့်လိုက်တော့အဆင်ပြေတယ်နော်နှစ်ဖူးလေးအောင်စိုက်လို့ရလားဟုတ်ပြီကဲနောက်လက်လေးလုံးဆက်သွားမယ်နှာခေါင်းနားထိရောက်သွားပြီကြည့်မယ်နော်ဟုတ်ပြီလက်ရွက်ကောအော်စာကြည့်ပြီ။ဟုတ်ပြီ။နောက်လက်လေးလုံးဆင်းမယ်။ပါဇက်နာကိုအောင်ဆိုင်မယ်နော်။ပါဇက်နဲ့မေးစီတီပေါ့နော်။ဟုတ်ပြီ။နောက်လက်လေးလုံးဆိုတော့လက်ဘင်းရဲ့ရှေ့ဘက်လက်ဘင်းချမ်းကိုရောက်လာပြီနော်။ဟုတ်ပြီ။အောက်ကိုဆက်ပြီးတော့ဆင်းလာမယ်။ရင်ဘက်ကို။ဟုတ်ပြီ။အိုက်ကနေမတစင်း1 by 5ဘက်ကိုတခါတည်းရှေ့ဘက်ချမ်းကိုအဆင့်မဲ့နော်ဟုတ်ပြီအိုက်ကနေမတစင်းကဲအဲ့ဒီမှာတင်ပစုံအထိကိုရှေ့ဘက်ချမ်းကိုဆင်းလိုက်မယ်နော်ဆင်းပြီးရလို့ရှိရင်ဟုတ်ပြီဆင်းပြီးရလို့ရှိရင်
စတောဒီအောင်ရှေဘချံကိုစတောဒီအောင်ပြုကြည့်လိုက်ပါဟုတ်ပြီပြီးရင်တော့ကျမတို့ဘာလုပ်လဲဆိုရင်အနောက်ဘက်ချံကိုအောင်ပြုကြည့်အောင်နော်နောက်ဘက်ချံကိုနောက်စီဘက်ချံကိုအောင်ပြုကြည့်ပါနော်ဟုတ်ပြီနောက်စီဘက်ချံကိုအောင်ပြုကြည့်အောင်ပြုလို့ရတယ်နော်အဲ့ဒီမှာအဲ့ဒီမှာတမာရီအားကောင်းတဲ့လူတွေကအဲ့ဒီမှာဘာဖြစ်လာမလဲဆိုရင်အလဲရောင်တွေမြင်တာတွေအရာတွေဖြစ်လာမယ်အဲ့မှာယောဂတွေတောင်ခုလို့ရတယ်နော်ဒါကအာဒါကနော်ဒီမှာကြီးတွေအများကြီးရှိတဲ့ထဲမှာမှအားလုံးမှာတူနေတာတွေတွေ့ရပါတယ်နော်ဟောဆရာတော်တွေဆရာတွေဟောကြားဘုရားရဲ့တရားတော်တွေအတိုင်းပါပဲနော်အနာဘက်ကနေပြီးတော့တကယ်ဆက်ပြီးဆင်းသွားပါဟုတ်ပြီကြောကုန်ကြောကုန်တစ်ချက်ကြောကုန်ကြံကြည့်ကြည့်ပါဦးအနာဘက်လေခိုးဘက်ကြံပြောတာနော်နောက်ဘက်ကိုကြည့်ကြည့်ပါဟုတ်ပြီအဲကနေမှတစ်စင်းကြောကုန်ဘက်ကိုဆင်းသွားပါအာဘီရိုမြရလို့ရှင်ခါလေးကိုနည်းနည်းကိုပါကိုပေါ့ကြည့်ကြောကုန်လေးကိုလွတ်ကြည့်ပါအအောင်ဆိုင်ကြည့်ပါဟုတ်ပြီနောက်ဘက်တင်ပစုံထိရောက်သွားပြီနောက်ဘက်တင်ပစုံကနေပြီးတော့အနောက်ဘက်ပေါင်ဘက်ချမ်းကိုဆင်းသွားပါဆင်းသွားပြီးတော့ခြေတော်တိဆင်းသွားပါနော်အအောင်မလွတ်ဘူးဟုတ်ပြီပြီးရင်တော့ကျမတို့ညာဘက်ချမ်းရင်သွားပါမယ်ခေါင်းရဲ့ညာဘက်ချမ်းအော်နေရနာနဲ့ဟလာနေရအပေါ်ဘက်ချမ်းလေးရနေကိုဆင်းလိုက်မယ်နေရတူရောက်မှုဟုတ်ပြီနေအဲ့ကနေမှဆင်းပါရှိမယ်ဆိုဘေးချမ်းပေါ့နော်ဘေးယူဘေးချမ်းပေါ့ဒေဝင်းဒီပခုံးပခုံးကနေလက်ကိုဆင်းသွားပါလက်ကိုဆင်းသွားတော့တင်းနေတာမရှိတော့ဘူးနော်လက်နှစ်ဖက်ကိုလှုပ်ကြည့်ပါတင်းနေတာမရှိဘူးဟုတ်ပြီလက်နှစ်ဖက်ကနေပြတ်တက်လာမယ်ပြတ်တက်လာပြီးရှယ်ဂျမ်းရနေမှတစ်စီးခြေတော်ကြီးဆင်းမယ်နော်နာဘေးလေးနော်နာယူဘေးလေးဘေးလေးကြည့်ကြည့်တခါတည်းကအာလုံးအာယုံဆက်လိုက်တဲ့ချိန်ရားတလူလေးလေးလည်းဖြစ်တတ်ပါတယ်ဟုတ်ပြီပေါင်တီစင်မဲအဲ့မှာတင်းနေရတယ်အာယုံကြည့်ကြည့်ဟိုးချီတော့အောင်တီစင်သွားပါဟုတ်ပြီတက်တက်လာမယ်ပြီးသွားလို့ရှိရင်ခေါင်းကနေပြီးတော့ဘယ်ဘက်ချမ်းသွားမယ်နော်ဘယ်ဘက်ချမ်းနေရက်ဘယ်ဘက်ချမ်းကနေပြီးတော့နေရက်ကနေပြီးတော့ဘေးယူလေဘင်းသွားမယ်ဟုတ်ပြီလေဘင်းဟုတ်ပြီလေဘက်လက်လေဘက်လက်မောင်းပြုတ်ကြလက်ကြီးပြော့ပြီးတော့နော်အောင်ဆိုင်ကြီးဟုတ်ပြီအကနံပါတ်10ဟုတ်ပြီဂျိုင်းအောက်ကနေပါ10စကားဟိုဂျိုင်းယူဘေးဒီသွားမယ်ပေါင်တန်ဒီသွားမယ်ဟုတ်ပြီဟိုခြေတော်အောက်ဒီသွားမယ်ဟိုခြေပြားဒီဆင်းမယ်နော်ဟုတ်ပြီဒီကုလုံးမှာဒီကုလုံးအောင်ဆိုင်လို့ရတယ်နော်ဟုတ်ကဲ့ပါလမ်းကြောင်းကြီး6ချောင်းပါเนาะဟုတ်ပြီဒီနေ့တော့ဒီလောက်နဲ့ပဲရပ်ပါမယ်55မိနစ်ဖြစ်သွားပြီဆိုတော့နောက်ထပ်ဒါလေးဟိုဖြစ်မလဲဆိုတော့အဆုံးတက်လို့ရအောင်လို့ကျန်တာလေးဆက်သွားပါမယ်เนาะဟုတ်ကဲ့ပါအဲ့ဒီမှာကျမကဗာလေးဆက်ပြောချင်သေးလဲဆိုတော့လေသတိပဋ္ဌာန်အာထုတ်တဲ့ဟာလေးပေါ့เนาะသတိပဋ္ဌာန်အာထုတ်တဲ့ခါမှာကျမတို့အော်ကိုယ့်ရဲ့အလုပ်ကိစ္စတွေလည်းစင်ပြေသလိုစိတ်ဖြစ်စီတာတွေပူပန်အာစိုးရင်ပူပန်တာတွေကိုလည်းလျှော့ပေးပါတယ်။အိတ်မပြော့တာတွေကိုလည်းလျှော့နေစေပါတယ်။မှတ်ညံကိုလည်းတိုးတက်စေပါတယ်နော်။ဓာရီကောင်းတဲ့ပုံမှာမေတ္တာဘာဝနာတွေကအမတန်ကောင်းပါတယ်။ဒီကလေးကိုဆက်လုပ်ပေးပါ။မေတ္တာဘာဝနာလေးကျင့်ကြအားထုတ်တဲ့အခါမှာကျမလက်ဆောင်လေးပေးပါရစေ။အဲ့လက်ဆောင်လေးကကျမကအဲ့မေတ္တာတုံ့ပြုတဲ့အခါမှာချမ်းသာပြီလို့လည်းကျမပြောလို့ရှိပါတယ်။အမတန်ချမ်းသာလို့ရင်ထဲကနေလက်လက်လေးလေးချမ်းသာတာပါ။နောက်တစ်ခုကကြတော့အရဟံပေါ့နော်အရဟံဂုံတော်လေးပွားစေချင်ပါတယ်အရဟံအရဟံအရဟံပေါ့နော်လူနာဗမာတို့ဤကိုယ်ကိုယ်အထုကိုခံတော်မူတတ်သောမြတ်စွာဘုရားဤလေသာပေါင်းကင်းစင်တော်မူသောမြတ်စွာဘုရားစိတ်ကိုယ်ရရဲ့၌ပင်မကောင်းမှုကိုပြုတော်မူမူသောမြတ်စွာဘုရားဒီလိုမျိုးမေတ္တာတွေပို့ထားမေတ္တာတွေနဲ့နူးညံ့နေတဲ့အချိန်မှာဒီအရဟံဂုံတော်ကိုပွားတဲ့အခါမှာအမတန်လိုတာရတယ်လို့ကျွန်မသိထားပါတယ်ကျမရဲ့စိတ်မှာလည်းဒီလိုချင်တာတွေရတဲ့အတွက်ကြောင့်ဒီမှာရှိတဲ့ညီကိုမောင်နှမတွေအကုန်လုံးကိုရစေချင်တဲ့စိတ်နဲ့ကျမဒါလေးကိုမျှဝေခြင်းဖြစ်ပါတယ်။မေတ္တာဒီတရားအလှူပွဲကြီးပေါ့နော်။ဟုတ်ပြီ။အဲ့ဒီဟာမှာဗာလေးလည်းရှိသေးတယ်ဆိုတော့ဒီဟာတွေကပေါ့နော်။ဒီဒေါသတွေလောဘတွေဒါတွေကိုကင်းစေရပေါ့နော်။အော်ဒီကုသိုလ်ဒါနသီလကုသိုလ်တို့ထက်ကိုမေတ္တာပို့ပြီးတော့ကောင်းတယ်ဆိုတဲ့ဟာလေးလေ။အဲ့ဒါလေးကကြတော့လေအိုးပစံနေအများကြီးကုန်ခံပြီးတော့တူတဲ့အလှူဒါနတွေထက်ကိုဒါနတိလတိလဆောက်တည်လိုက်တာပို့မြက်
အဲ့တီလာတက်ကိုဒီလိုဘာဝနာလေးခဏပွားလိုက်တာနဲ့တောင်ပါပဲအဲ့ဘာဝနာပို့တာတယ်ပို့မြတ်တယ်အခုတော့ကျမတို့တနာရီညီပါချိန်ပြီးဒီရလေးကိုမြတ်တာလေးကိုပွားတယ်ကုလိုလေးပွားနေတယ်ဒီရရဲ့အရှိန်ဟိုနေရမယ်မော်တိတာလာပါလိမ့်မယ်ဟုတ်ကဲ့ပါအာနောက်ပါလေးလဲဆိုရင်အာဗုဒ္ဓမြတ်စွာသာသနာကြောင့်ကဘာလဲလှလူလဲလှအေးမြချမ်းသာသည်စိတ်ဓာတ်ကြည်လင်ကောင်းတာမြည်၍မိခင်စိတ်ထားမေတ္တာပွားပူဇာလူဆိုင်ကျေပြန့်မြင့်မြတ်မကန့်တတ်ပဲဒေါသဆဲစီးရဲဘေးရန်ကင်းဝေးသည်ဒါနတိလဘာဝနာမေတ္တာပါမခိုင်မာသည်မေတ္တာနှလုံးအလှဆုံးဖြင့်ပြုံးချမ်းသာသည်โอเคပါအမြတ်လိုချင်တဲ့တရားမင်းပေါ့နော်ကျမတို့တွေခုလိုမျိုးကောင်းတာတွေလုပ်တဲ့အလှူတကအလှူမှာအရာတာတကတွေတဲ့အပျော်တွေတဲ့မှာတရားရဲ့အလှူတရားရဲ့အရာတာကနော်တရားရဲ့အပျော်ကအကောင်းဆုံးတဏ္ဍကုံရနော်တဏ္ဍကုံရအရဟတ္တဖို့အထိဒုက္ခအလုံးကိုအောင်းနိုင်တယ်လို့ဖရာရဲ့စကားကိုနားကြားရပါတယ်ဒါတရားမင်းကနေပြီးတော့ဟောကျမတို့ရဲ့ဓမ္မဒါနတွေကိုဟိုအမြတ်ပွေးလို့တောင်းတာရှိရပေါ့နော်အဲ့တော့ကျမတို့ကုနာတော့အထုတ်ထားတာလေးအကုန်လုံးဖတ်ပြီးတော့ကျမတို့မျှဝေရအောင်နော်အာယနေ့ယခုမေတ္တာသုံးကျင့်စဉ်နဲ့ဒေသနာတော်တွေတင်ယူတင်ယူလာကြတဲ့ကုသိုလ်ကောင်းမှုခုပါကားတို့ကိုကျမတို့မလုပ်လဲဆိုရင်အမြတ်ဝေကြပါမယ်နော်ဟုတ်ကဲ့ပါကျမတို့အမြတ်ဝေကြရအောင်ဟုတ်ပြီကုသိုလ်ပြုသမ ्या ကုသိုလ်စုစုတို့ကုသိုလ်စုစုဆိုတဲ့နေရာမှာဘက်မှာတည်ရှိတာဘက်တစ်ချိန်မှာကဘာလို့လောက်တာလဲဆိုရင်သွေး32ချိန်အခုနဲ့တကွာအာစိန်ကံကုပြုထားပါတယ်အာစိန်ကံကုသိုလ်ထက်ထက်တို့နဲ့အပြုထားတဲ့အရာတွေနဲ့အတူဒီနေ့ပြုပါတဲ့ကုသိုလ်တွေထပ်တူထပ်မြရကြပါစေအမြဝေပါမယ်နော်အားလုံးတရားသမီးများအားလုံးများများမြတ်ပါရှင်